ဒီကတော့မိုးစက်ရဲ့ဒီမိုးစည်းပိုင်မိုးစက်ဝိုင်းစလုပ်လိုက်တဲ့အချိန်ကစပြီးတော့မိုးစက်ကိုယ်တိုင်လည်းပြောပြောမလဲကုမ္ပဏီစထောင်နေဆိုကွာအကုန်လုံးပေါ့နော်ပစ္စည်းထုတ်တာအစ sample စမ်းတာအစကုမ္ပဏီက hiring firing အကုန်လုံးပေါ့နော်အဲ့အရာတွေအကုန်လုံးကိုလည်းလုပ်ရတော့မိုးစက်ဟိုဘက်လည်းမလဲနိုင်ဒီဘက်လည်းမလဲနိုင်ဖြစ်တယ်ပြီးရခါမှာမိုးစက်ရဲ့မိဘတွေကလည်းဒီရုပ်ရှင်ရိုက်တာနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုထပ်ပြီးတော့မပြောသေးဘူးထပ်ပြီးတော့ရိုက်ဖို့အဲ့တော့မိုးစက်ထပ်တော့ရိုက်ချင်သေးရဲ့အဲ့လိုမျိုးဂျုံလိုင်းတော့ရိုက်ဖြစ်မှာပါအဲအနုပညာလုပ်ငန်းတွေကိုလည်းမလုပ်တော့တာမဟုတ်ပါဘူးဒါပေမဲ့နည်းနည်းလေးဘယ်လိုပြောမလဲနည်းတော့တာပါဟုတ်ဒါပေမဲ့မိုးစက်အရင်ဆုံးတည်းကပြောဖို့သလိုပဲမိဘအတိုင်းဝိုင်းရကြတော့အနုပညာအတိုင်းဝိုင်းမဟုတ်တဲ့အတွက်သူတို့ကတခါတလေကြာနည်းနည်းပြောရခက်တယ်တင်မှာရုပ်ရှင်ရိုက်နေဆိုလို့ရှိရင်သူတို့နည်းညှိနေရမပြီးရောအဲဘာမှမသိပါဘူးနော်နည်းနည်းလေး traditional center ကြောင့်လည်းပါတယ်အခုတော့ဘာဖြစ်ဖြစ်ညှိညှိနေနှစ်ကားရိုက်ပြီးသွားပြီဟိုကိုကလည်းဒီမန်းမြင့်နေလို့တော့မဟုတ်ဘောနော်ဒီမန်းမြင့်နေလို့ဟဲ့တခါရဲကားရဲ့အမိုင်းခေါ်ရိုက်နေလို့တော့မဟုတ်ပါဘူးဒါပေမဲ့အဓိကတော့ကိုပသာကိုလည်းအရန်ရိုက်ချင်တယ်ဒါပေမဲ့အိမ်ကကြတော့လူရိုးကြီးတွေပေါ့မုံဆက်အိမ်ကနည်းနည်းရိုးတယ်အဲ့တော့သူကကြတော့တုံတုံဆိုတိတ်ပြီးတော့အဲ့လိုမျိုးတိတ်မကြိုက်ဘောနော်ဒါပေမဲ့လည်းပြောနေပါတယ်ဟုတ်လောလောဆယ်အထိတော့ခွဲစိတ်မှုမရှိသေးပါဘူးအဓိကမုံဆက်ပြောချင်တာခွဲစိတ်မှုနဲ့ပတ်သက်ပြီးတော့ကောင်းတယ်လည်းမရှိဘူးမကောင်းလည်းမရှိဘူးမိုးစက် personality ဆိုရင်တော့ခွဲစိတ်ရမှာအရင်ကြောက်ပါတယ်တကယ်လို့မလိုအပ်ဘူးဆိုရင်တော့မခွဲစိတ်ချင်ပါဘူးဟုတ်မကြိုက်တဲ့နေရာတွေတော့ရှိရပေါ့လူဆိုတာကတော့ဘယ်ဟာမဆိုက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 ြီးနဲ့တယ်လို့တိတ်မရှိဘူးလို့ထင်တာပဲတကယ်တမ်းကိုကိုမေးမယ်ဆိုလေဒါလေးလူနေဟွာလေးလူနေဟွာမကြိုက်ဘူးတရားမကြိုက်တော့ဖြစ်နေရပဲဟိုရှည်ရဲ့လူကြတယ်မိုးစက်ဆိုလေရှည်လုံးလို့အရက်ရှည်ရမကြိုက်ဘူးဖြစ်ပြန်ဟောမရှည်ရဲ့လူကြလည်းမရှည်လို့ဆိုပြီးတော့ဒီလိုမျိုးပဲထုံးစံပေါ့နော်ဒါပေမဲ့မိုးစက်တို့ဒီဗုဒ္ဓဘာသာသဘောအရဆိုရင်တော့ဒီတစ်ခုကိုလိုက်နေလို့ရှင်နောက်ထပ်တစ်ခုကဆက်ပြီးဖြစ်နေမှာပဲလေဒီတစ်ခုမကြိုက်ဘူးလိုက်ဖြည့်တယ်နောက်တစ်ခုကလည်းထပ်ပြီးမကြိုက်ဘူးဖြစ်နေမှာပဲ endless ပေါ့ဘယ်တော့မှပြီးဆုံးမှာမဟုတ်ဘူးအဲ့ဒီအတွက်ကြောင့်မလို့ရက်တဲ့နေညမှာရက်ရမှာပေါ့အဲ့တော့မိုးစက်ကဘယ်ချိန်မှရက်ရမလဲတော့မသိဘူးအခုလောလောဆယ်မှာတော့အရှိကိုမသွားရသေးဘူးမလုပ်ရသေးဘူးပေါ့နော်ဟုတ်ໃຈနဲ့တက်တဲ့အရာလို့ပြောရင်တော့အကုန်လုံးပဲໃຈလိုက်ပါမယ်အကုန်ໃຈပါတယ်ဒါ2015တော့စတီထောင်တာပေါ့2015ဆိုရှစ်ဆို3နှစ်ပေါ့3နှစ်နီးပါးပေါ့ပြောရမယ်ဆိုတော့ဟုတ်ဒီရွေးချက်ကတော့ဒီမိဘမဲ့ကလေးတွေကိုပညာရေးပိုင်းဆိုင်ရာပေါ့နော်အလိုကူညီပေးနိုင်အောင်လို့ရွေးပြီးတော့တည်ထောင်ဖြစ်တာပါဒီလိုသဘာဝဘေးရနေရတွေပါတွေကတော့ကြုံလာတိုင်းတော့ပါဝင်ဖြစ်ပါတယ်ပါဝင်ဖြစ်တယ်ဆိုတာတောင်တနေရာနေပေါ့သူများတွေလိုမျိုးအများကြီးလည်းလုံနိုင်တဲ့လူတွေတွေမှာတော့မပါပါဘူးဒါပေမဲ့ဒီတောင်တနေရာလေးတော့တော်တော်ပြီးပါဖြစ်ပါတယ်ဥပမာပြင်းနှံဆန်နှုံးကဆိုလဲအွန်ဆိုင်းလို့လိုက်ပေးပါတယ်အဲ့လိုဟိုးရှိတနည်းရေးပေးဆိုလဲဒီမောင်လေးခါရာလိုက်ပေးပါတယ်အဲ့လိုတွေတော့တော့ဖြစ်ပါတယ်ဟုတ်အဲ့ထိုက်ရိုက်ခြင်းနဲ့ပြိတက်တွေကိုပြောချင်တာမိုးစက်လည်းအရင်ရိုက်ချင်ပါတယ်လို့အရင်စူးစမ်းနေပါတယ်မိုးစက်နဲ့ဒီလာကန်လန်းနဲ့ကတော့အကုန်လုံးကောင်းနေမိုးစက်လည်းကြိုက်တယ်ဒရိုက်တာလည်းကြိုက်တယ်ပရိုဒူဆာလည်းကြိုက်တယ်ဆိုရိုက်ဖြစ်မှာပါဟုတ်